กินเลยบาชินเนาะมิงลายันนี่กินเลยบาดาสุโลชินซะซะดิเคบ่เนาะซะซะดิเคมิตาซุเวมยาอาลองเวเนาะမြန်မြန်တော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့တငယ်ချင်းတွေဝင်လာပေးဖို့အတွက်ပေါ့နော်ဝိုင်းပြီးတော့ invite call တွေအဝိုင်းပြီးတော့နှိုးဆော်ပေးကြပါเนาะပေါ်ပေးပြီးဝိုင်းပေါ့နော်အဲအဲ့ဒါကြောင့်မို့လို့ပေါ့နော်အပြန်ပြီးတော့မှနှိုးဆော်ပါเนาะဒီနေ့မှဆိုလူကြီးတစ်ထောင်လောက်เนาะလူကြီးတစ်ထောင်လောက်ဝင်လာမယ်ဆိုရင်အရင်ကမှအသင့်ပြေတယ်เนาะဒါမှပဲတို့ရဲ့မြန်မာနိုင်ငံသားတွေမြန်မြန်တိုးတက်ပြီးမြန်မြန်ဘဝပြောင်းလဲมาဖြစ်ပါတယ်เนาะโอเคဒါဆိုလို့ရှိရင်เนาะအရင်ဥဆုံးအနေနဲ့နာမည်လေးမိတ်ဆက်ပေးပြစီရှင်เนาะအမရဲ့နာမည်ကခင်သေးဝင်းဖြစ်ပါတယ်ရှင်เนาะဟာအမရဲ့နာမည်ကခင်သေးဝင်းဖြစ်ပါတယ်ဟုတ်ကဲ့เนาะအမရဲ့နာမည်ကခင်သေးဝင်းဖြစ်ပါတယ်เนาะအမဟိုဒီလုပ်ငန်းပေါ့เนาะဆက်ဆက်စမောเนาะအခုဆိုရင်တို့ကဆက်ဆက်စမောဆိုတော့ဒီလုပ်ငန်းမှာပေါ့เนาะတို့တွေ join ထားတာဖြစ်တယ်ဒီဆက်ဆက် DK ဆိုတော့ဒီ group อ่ะဆိုရင်လည်းဒါဆက်ဆက်စမောမိသားစုဝင်တွေပဲရှိတယ်နော်ဆက်ဆက်စမောမိသားစုဝင်တွေပဲရှိတာဖြစ်ပါတယ်အဲကြောင့်မို့လို့ဆက်ဆက် DK เนาะအမဟိုဒီလုပ်ငန်းနဲ့မိတ်ဆက်ပေးတဲ့သူอ่ะဆိုလို့ရှိရင်ဒီဆက်ဆက် DK group ကိုတီထောင်ပေးထားတယ်เนาะအမတို့ရဲ့အထက်เนาะခေါင်းဆောင်เนาะစံပြလီဒါကြီးတယောက်ဖြစ်တဲ့ Black Diamond เนาะလီဒါကြီးအကူမင်းကြော့ဦးပဲဖြစ်ပါတယ်အမ upline ကိုအမအရန်နှမကိုကျေးဇူးတင်ပါတယ်လို့ပြောကြားချင်ပါတယ်ရှင်เนาะဘာဖြစ်လို့လဲဆိုရင်တော့လေသူတော်အမကိုဒီအလုံးနဲ့လာပြီးတော့မပြောပြပေးဘူးဒီအခွင့်အလမ်းကိုเนาะအမတီကိုမယူလာပေးဘူးဆိုလို့ရှိရင်လည်းအမလည်းအခုချိန်မှာဆိုရင်သူများအလုပ်တွေကိုလုံးနေရတဲ့သူတယောက်ပဲဖြစ်နေမှာပါเนาะဒါကြောင့်မို့လို့တို့ရဲ့ကျေးဇူးရှင်เนาะကျေးဇူးရှင်เนาะတကယ်ပြောတာဒါအမရဲ့ကျေးဇူးရှင်တယောက်ဖြစ်တယ်เนาะအမမှာဒီလိုမျိုးကျေးဇူးရှင်ရှိတယ်လို့မျိုးပဲဒီမှာနားထောင်နေတဲ့မိတ်ဆွေတို့เนาะအားလုံးတို့ကိုဒီလုပ်ငန်းကိုမိတ်ဆက်ပေးလိုက်တဲ့သူဆိုတာရှိပါတယ်เนาะတို့ရဲ့ upline မှာเนาะကိုယ့်ရဲ့တငယ်ချင်းဖြစ်နေမယ်เนาะကိုယ့်ရဲ့မိတ်ဆွေဖြစ်မယ်ကိုယ့်ရဲ့အကိုမောင်လေးဒါကိုယ့်ထက်အသက်ငယ်ကြည့်တယ်အဲ့လိုမျိုးပေါ့နော်အမျိုးမျိုးရှိမယ်ပေါ့နော်ဒါကြောင့်မို့လို့အမပြောချင်တာကကိုယ့်ရဲ့ upline ကိုပေါ့နော်အရင်ဦးဆုံးအနေနဲ့ကျေးဇူးတင်စကားလေးပြောသွားလို့ရပါတယ်နော်ဒီ group မှာကိုယ့်ရဲ့ upline ကဘယ်သူလဲကိုဘယ်သူလဲနော်ပြီးလို့ရှိရင်ဘယ်ကနေကြည့်နေတာလဲနော်ထိုင်းကလားမြန်မာပြည်ကလားထိုင်းနိုင်ငံကဆိုရင်ဘယ်မျိုးကနေကြည့်နေတာလဲရေးသွားလို့ရတယ်နော်ဘာဖြစ်လဲဆိုလို့ရှိရင်တယောက်နဲ့တယောက်နဲ့ပေါ့နော်ရင်းနှီးရအောင်เนาะโอเคဒါဆိုလို့ရှိရင်ဒါအမရဲ့စားတင်ခြင်းပေါ့နော်လူတိုင်းလူတိုင်းမှာဆက်ဆက်စမောမှာတို့ဟာဟိုဝင်လာတာနဲ့ diamond ဖြစ်သွားလဲဆိုတာမရှိဘူးဟုတ်တယ်ဟုတ်လားဝင်လာတာနဲ့ diamond ဖြစ်သွားလဲဆိုတာမရှိဘူးเนาะလူတိုင်းလူတိုင်းမှာစားတင်ခဲ့တဲ့နေ့ရှိတယ်เนาะဒီမှာဆိုလို့ရှိရင်ဒါအမစားတင်ခဲ့တဲ့နေ့ပဲဖြစ်ပါတယ်เนาะစားတင်ခဲ့တဲ့အမအိုးနော်လီဒါကြီးအကိုမင်းကျော်ဦးကလာပြီးတော့ပြောပြပေးတယ်ဆက်ဆက်စမောဒီအလောက်ကအရန်ကောင်းလေနော်လီဒါကြီးအကိုမင်းကျော်ဦးဆိုလို့ရှိရင်အမပြောချင်တယ်အမဆက်ဆက်စမောကိုစပြီးတော့တိတဲ့နေ့ကလေးကနော်ဆက်ဆက်စမောကောင်းတယ်ဆက်ဆက်စမောကောင်းတယ်ဆက်ဆက်စမောကောင်းတယ်နော်ဒီအလောက်ကအရန်ကောင်းတယ်တို့ဘဝကိုပြောင်းလဲပေးနိုင်တယ်နော်ဒီလိုမျိုးပြောတာဒီနေ့ဒီအချိန်ထိဆက်ဆက်စမောအရန်ကောင်းတယ်လို့ပြောကြတယ်နော်ဒါဆိုလို့ရှိရင်ဒီမှာနားထောင်နေတဲ့မိသားစုဝင်တွေเนาะလူသစ်တွေရှိမယ်เนาะအခုမှဝင်လာပြီးတော့လေ့လာနေတဲ့သူတွေရှိမယ်เนาะအမကိုယ်တိုင်ကအမရဲ့ upline เนาะအမတို့ရဲ့ upline အမရဲ့ upline လीဒါကြီးအကိုမင်းကျော်ဦးเนาะကောင်းတယ်ပြောလို့เนาะသူပြောကောင်းတယ်ကောင်းတယ်ကောင်းတယ်သူပြောလို့အမလည်းကောင်းတာเนาะအမလည်း like ကောင်းတာเนาะဟိုဘယ်လိုမဲ့အမရဲ့ uplineပြောတို့ virus တွေလိုမျိုးပေါ့เนาะဒီတို့ covid 19လို့ပဲเนาะဟုတ်တယ်မလား covid 19လို့ပဲကိုယ့်ရဲ့ upline တွေရဲ့ယုံကြည်မှုတွေအရဆိုကိုယ့်ရဲ့ကိုယ့်စီကိုပြန်ပြီးတော့မှကူးသက်တာเนาะအမလည်းအဲ့လိုမျိုးပဲအမ upline ဆိုအများအားဆက်ဆက်စမောကောင်းတဲ့အကြောင်းပြောတယ်ကောင်းတဲ့အကြောင်းပြောနောက်ဆုံးအမယုံတယ်ယုံကြည်တယ်เนาะယုံကြည်လာတယ်အဲအမဆိုလို့ရှိအမစားတင်ခဲ့တဲ့နေ့တုန်းကဆိုရင်တော့အမအရန်လှုပ်ချင်တယ်เนาะအရန်လှုပ်ချင်တယ်အရန်သမတ်ချင်တယ်ဒါပေမဲ့သမတ်လို့မရဘူးအဲတုန်းကဆိုလို့ရှိရင်အခွင့်အလမ်းကိုတွေးတယ်เนาะဒါပေမဲ့ဗာလဲပတ်စပို့မရှိဘူးเนาะအမစားရတယ်เนาะပတ်စပို့သွားပြီးတော့လှုပ်ရတယ်ပတ်စပို့လှုပ်ပြီးတော့ရလာတဲ့အချိန်မှာဆိုလို့ရှိရင်မလုတ်ပြီလားမယုံမယ်နော်မလုတ်သေးဘူးနော်မလုတ်သေးဘူးစမလိုက်ပြီးတော့လုတ်ပြီလားဆိုမလုတ်သေးဘူးနော်ပြီးလို့ရှိရင်နောက်မှလုတ်တယ်ယုံတယ်နော်သိတယ်နော်ယုံတယ်သိတယ် upline တွေကိုလည်းယုံကြည်တယ်ဆက်ဆက်စမောကိုလည်းသိတယ်ဒါပေမဲ့လုတ်တယ်လားဆိုမလုတ်သေးဘူးနော်
บลูเบียร์มาเล่นสโลจีมาเนาะอามาก็ต้องเนี่ยด่าเราลูเดียบเยอะจ้าล่ะซึ่งแต่สมองมาอุ้ยทายมุ้งพี่ลาบีต้องเนี่ยต้องเนี่ยแต่แกเนี่ยอามาจูด่าเราส่วนตั้งเนี่ยเนี่ยลีลางาละตั้งเนี่ยขวายป้าวงจินเราไปสิเนาะเจ้าเนี่ยตั้งเนี่ยขวายส่วนเฉยนี่กูพิ้วนี่เนาะกูยังบอกว่ากูยังหวานนี่กูไม่ตีเลยเฉยนี่สิเลยแต่ทั้งหมดลูกทีนี้มาส่วนอามาเช่าละเลยอามาเยอะตัวเจ้าเนาะอามาเฉยกงเงยตลอดมิวทีมาน้าทางนี่เลยไม่เสียตั้งเงยจินุอ่ะเฉยมะกงมุตัวเนาะมันนี่เลยแต่เราไปเนาะดีกรุ๊ปมามาเส้นตัวจานเนี่ยเนาะมาเส้นตัวจานเนี่ยบ้าเจ้าเลยส่วนนี้อามาเราก็โพสต์กูเปลี่ยนแค่มาพี่เด็กเนาะเปลี่ยนแค่มาพี่เด็กบาพี่รู้สิเนาะตามบูชิลูกเนาะโอเคอ่ะขอโทษทีอามาเลยซาติงเนี่ยตัวเดียวไปพี่เด็กเนาะอ่าแต่มาอามาเยอะแค่นี้เปล่าเลยอะกูขอโทษทีเนาะอามากูเนาะอาม่าโอ้โหส่วนใหญ่มีเลยสไลด์อยู่ทุกนี่เลยเนาะสปอร์ไลท์มาตัวเล่นนี่ยอเป้เนาะล้านนี่ยอเป้อาคุณสโลชีเนาะที่สปอร์ไลท์เนี่ยน่ากลัวมาเนาะอาม่าโอ้ดีเลยลูกเดียวพี่ลาวเนาะเอาเมียเชนเนลูรีบอกว่าเดียวเมียเชนเนลูรีเนาะตุ้งรู้เลยโอ้คงอาเป้ไหนอ่ะเนาะอาม่าโอ้เลยคงอาเป้แกเลยนิบยาเลยสิเลยเนาะอ่ะท่านนิบยาเลยสิเลยอาม่าอันนี้แกนี้ปะไปเลยนี้ปะก็รออาม่าเยอัพไลน์ผู้เยสัญญากางสองที่ลีอาอกูเมนจ่ออูเป้ဖြစ်ပါတယ်ရှင်เนาะနောက်ထပ်သင်စရာမြင်စရာကြားစရာအထက်နီးပြတွေဆိုလို့ရှိရင်တို့မြန်မာနိုင်ငံသားတွေရဲ့အမြဲတမ်းကူညီပေးတဲ့စောင့်ရှောက်ပေးတဲ့အထက်နီးပြအကြံနဲ့ပဲဖြစ်ပါတယ်ရှင်เนาะအကြံနဲ့ကိုအရန်နမအောင်ကျေးဇူးတင်ပါတယ်အပ်လိုင်းကိုလည်းအရန်နမအောင်ကျေးဇူးတင်ပါတယ်ပြီးလို့ရှိရင်အထက်နီးပြဖီနိုလေးเนาะဖီတဲ့ဒီပုံထဲမှာရှိတယ်ဒီတိုင်းရအကိုဆမ်းမင်းနဲ့တကွာเนาะဖီလေးပြီးရင်ဖီနိုပြီးရင်ဖီထေเนาะအားလုံးဖီအေလည်းပါတယ်เนาะအားလုံးကိုကျေးဇူးအရန်နမအောင်တင်ပါတယ်เนาะနောက်ပြီးလို့ရှိရင်တို့ရဲ့ကုမ္ပဏီတစ်ထင်းနှစ်ဦးเนาะကုမ္ပဏီပိုင်ရှင်ดาวตาสิทวีเกียร์ชวนันเน่ CEO มิสเตอร์นพเกนิทิเลวิจิตั๊ดตั๊ดมอยะกอมนีโอตีทองไปท่าเรโดเมมาနိုင်ငံသားတွေရောဒီอาเซียนมาရှိနေတဲ့နိုင်ငံတွေเนาะနိုင်ငံတွေအားလုံးရဲ့ကျေးဇူးရှင်ဖြစ်တယ်เนาะဒါကြောင့်မလို့တထေးနှစ်ဦးကိုမေးလို့မရအောင်เนาะတထေးနှစ်ဦးဟာဆိုရင်တို့ရဲ့ကျေးဇူးရှင်ပဲဖြစ်တယ်ဒါကြောင့်မလို့အမတထေးနှစ်ဦးကိုလည်းဒီနေ့ကျေးဇူးအရန်တင်มาတယ်လို့ပြောကြားခြင်းมาတယ်ရှင်เนาะโอเคดาวဆိုလို့ရှိရင်ဒီပုံလေးကိုကြည့်ပါเนาะခုနအမပြောလာပြီးပြီเนาะဆက်ဆက်သမောတို့တွေဝင်လာတယ်ဆက်ဆက်သမောအကြောင်းကိုလေးလာဟိုးဆက်ဆက်သမောနားထောင်နေတယ်ကုမ္ပဏီအပိုင်းပစ္စည်းအပိုင်းဈေးကွက်ပလန်အပိုင်းနေနားထောင်နေတယ်နားထောင်နေတယ်เนาะဒါပေမဲ့အမပြောချင်တယ်တွားပြီးတော့မှမလုပ်ခင်ဆက်ဆက်သမောအကြောင်းကိုမလေးလာခင်เนาะဆက်ဆက်သမောအကြောင်းကိုသိအောင်မလုပ်ခင်မှာအရင်ဦးဆုံးကိုဘဝအကြောင်းကိုသိအောင်လုပ်ပါနော်ကိုရဲ့ဝိုင်းကိုကိုတွေးအောင်ရှာပါနော်ဘယ်လိုဘဝမျိုးကိုလိုချင်တာလဲအမကိုယ်တိုင်ရဆိုလို့ရှိရင်ဆက်ဆက်စမောနဲ့တိတယ်ဒါပေမဲ့ရည်မှန်းချက်မရှိဘူးနော်ရည်မှန်းချက်မရှိဘူးဟိုကိုဘဝရဲ့တန်ဖိုးကိုကိုနားမလဲဘူးနော်ဒီမှာဆိုရင်လူဘဝရဲ့တန်ဖိုးနော်အဓိပ္ပယ်နော်ကိုဘဝရဲ့အဓိပ္ပယ်ကိုရှာဖွေခြင်းနော်ဒီဝိုင်းဆိုတဲ့သင်တန်းကိုตั้วยောက်ပြီးတော့มาตัดแก่တယ်เนาะหวายတန်တန်းตัดปูได้ลูกฤเยตั้วလို့ရတယ်ရှင်เนาะเยตั้วไปပါเนาะตัดปูได้ဆိုตัดปูได้မตัดปูနေတဲ့ลูกฤဆိုရင်လဲตัดဖို့အတွက်ကိုယ့်ရဲ့ upline နေနဲ့ဆက်ตွယ်ပါเนาะဘာကြောင့်လဲဘာကြောင့်အမဘဝအကြောင်းကိုအမပြောတာလဲဘဝအကြောင်းတော့မတို့နားမလဲဘူးဆိုလို့ရှိရင်ဆက်ဆက်စမောအကြောင်းကိုနားလဲလဲအလကားပဲเนาะဘာတစ်ခုမှတို့အကောင့်ထဲပေါ်နိုင်မှာမဟုတ်ဘူးရှင်เนาะအဲ့ဒါဆိုလို့ရှိရင်ဒီမှာအမဘဝရဲ့တန်ဖိုးเนาะဘဝရဲ့တန်ဖိုးကိုသိလာတာဒီ start your business with why ဆိုတဲ့အသင်တန်းမှာပဲเนาะအမဘဝမှာအသက်တာ30ပြည်လာတယ်အမဆိုလို့ရှိရင်အသက်14နှစ်ကလေးအားထိုင်းနိုင်ငံကိုရောက်လာတာရီမန်ချက်တွေជីကြီးနဲ့3နှစ်လောက်အလုပ်စူးစားပြီးလို့ရှိရင်အိမ်ပေါ့เนาะအိမ်စောက်ချင်တယ်ကိုယ့်ရဲ့မိသားစုအိမ်ရေးစောက်ချင်တယ်ဒါပေမဲ့တက်လာတယ်調査れパッサンすれパッサンしゃれポーべれてねぴてねてねぴてねてねぴてねまんなまりのあまそういまんなましやんしれまんなまりにまりでてやぴてやおてやぴてやおてやぴてやおこてんられの調査れパッサンすれのあまろおぶめလီဘာနော်လီဘာဆိုတာပြောမယ်အမြန်လိုတယ်အလိုတယ်လေးနော်မြန်မြန်စူးစမ်းရတဲ့ပတ်သက်စုတဲ့တတိလားစာတော့ပတ်သက်နေမြန်မြန်ရရင်စုပေးပို့ပေးပို့ပေး
เนาะไอ้ลูกเมียเมียโจ้ซ้าနေတယ်လူတယောက်တော့မှသူများနိုင်ငံမှာအမကိုတိုင်ကမနေခြင်းဘူးသူများအလုပ်ဆိုလည်းမလုပ်ခြင်းဘူးပတ်တော့မှတဖေးမခေါ်ခြင်းဘူးတကယ်ပြောတာเนาะဘာကြောင့်လဲတို့တွေကလူငယ်တွေပဲเนาะအခုထိုင်းနိုင်ငံမှာစင်ကာပူနိုင်ငံမှာမလေးရှားနိုင်ငံမှာကြည့်နေကြတဲ့မိတ်ဆွေတို့အားလုံးကိုအမမေးခြင်းလေเนาะတို့သူများအလုပ်လုပ်ခြင်းတာလားနော်လောက်ချင်တဲ့လူရှိရင်ရှိမယ်ဒါပေမဲ့အမပြောချင်တဲ့လူတိုင်းလူတိုင်းဟာကိုယ့်ရဲ့ကိုယ်ပိုင်အလုပ်ပဲလုပ်ချင်ကြမှာပဲဟုတ်တော့ပတုအလုပ်ကိုမှမလုပ်ချင်ဘူးဒါပေမဲ့မလွဲတာလို့မရှောင်တာလို့သူများနိုင်ငံကိုတက်လာပြီးတော့မှသူများအလုပ်ကိုလာပြီးတော့လောရတာဖြစ်တယ်နော်လူငယ်ဆိုလို့ရှိရင်နော်အခုဒီမှာနားထောင်နေတဲ့လူတွေ generation ဘလောက်လဲအမမသိဘူးနော် generation ဘလောက်လဲဆိုတာအမမသိဘူးဒီအခွင့်အလမ်းကိုနားထောင်ပြီးတော့ကြော်သွားမှာလားเนาะသိပြီးတော့မှပေါ်စားမှာလားမသိဘဲနဲ့ကြော်သွားမှာလားဆိုတော့အမမသိဘူးအသက်အရွယ်ဘယ်လောက်လဲမသိဘူး generation ဘယ်လောက်လဲအမမသိဘူးဒါပေမဲ့ပြောချင်တာကเนาะဒိုးဘဝအကြောင်းကိုဒိုးသိဖို့အတွက်เนาะဘသူမဆိုကိုချတော့ပုံမှာကိုရက်တီချင်ကြတဲ့ဒူတွေပဲဟုတ်မလားဘသူစီမှာမှလက်ဖြတ်ပြီးတော့တောင်းချင်တဲ့လူတွေမရှိဘူးဟုတ်တော့မှန်လားရှင့်မှန်တယ်ဆိုရင်မှန်တယ်လို့ရေးသွားပေးပါเนาะဒီမှာဆိုလို့ရှိရင်ဟွိုင်းเนาะအမမဆိုရင်ဘဝဆိုတာနှစ်ဘဝရှိတယ်သိလားဖတ်မဘဝကအမအဖေနဲ့အမေပေးရတယ်အမရဲ့တကယ်မိခင်ဖခင်အရင်ကပေးခဲ့တဲ့ဘဝထိုင်းနိုင်ငံမှာစူးစားတယ်เนาะစူးစားတယ်အသက်14 25 26 29 28 29 20 23 22 23 24 25 26 27 28 29 30โบเล่เล่นายโทรทาอลุโลโมช่องตะแฉไอ้ปีลุไอ้ลุเนาะโมเล่อลุเซโมช่องเปลี่ยนล่ะโมเล่อลุเซโมช่องเปลี่ยนล่ะไม่สวยรู้ต้วยปูล่ะชิถ้าอม่าเปียวยုံมั้ยสิดีแล้วเนาะบลาวตึกเป็ดเสียกางเลยเบนน่ะหนิเลยเบนน่ะยัดเลยเพราะเราด่าเรามาโกบัวเปียงเลยพี่ล่ะโกโกอ้ายาจีนั้นหมูสิล่ะไม่สิบูလူဘဝမှာเนาะအမဆဆဆမောတွေးလိုက်တဲ့အချိန်မှာအမအသက်30เนาะလူဘဝเนาะဒီမှာလူဘဝမှာဆိုရင်တက်တန်း85နှစ်ရှိတယ်ဆိုလို့ရှိရင်အမအချိန်30ကကုန်သွားပြီအမမှာ35နှစ်အချိန်ကျန်တယ်เนาะ35နှစ်45နှစ်ပေါ့เนาะဟုတ်တော့85နှစ်လူတက်တန်းလူတယောက်อ่ะဆိုလို့ရှိသေးကြတဲ့အမပြောဘဝအကြောင်းနေဘာတွေလာပြောမနေねတချို့ကတော့ပြောမှာပေါ့ဒါမဲ့လူတိုင်းอ่ะအချိန်တိုင်းသေမှာပဲဟုတ်တယ်အချိန်တိုင်းသေမှာပဲလူတိုင်းကတော့လူဖြစ်လာပြီးရင်သေမှာပဲဟုတ်တော့ဒါပေမဲ့အမပြောချင်တာအသက်85နှစ်30အမနောက်လိုက်ရှင်အမရဲ့အသက်ဒီ45နှစ်ကျန်မယ်ဒီ45နှစ်မှာဒီမှာနားထောင်နေတဲ့လူတွေကိုယ့်ရဲ့အသက်ကိုကိုယ်တစ်ချက်လောက်နှောက်လိုက်ပါအောင်ဘယ်လောက်လောက်ကျန်လဲတော့အမအသက်45နှစ်ကျန်တယ်အမအနှစ်40အလုံးလုံးပြီး9နှစ်အနားမလားငါနဲ့စူးစမ်းပြီးတော့အနှစ်40နားမလားစက်စက်သမောအခွင့်အလမ်းနဲ့ဒိုးသွေးနေပြီဖြစ်တဲ့အတွက်ကြောင့်မို့ဒိုးရွေးချယ်လို့ရတယ်နော်ငါနဲ့လောက်ပြီးတော့အနှစ်40နားမယ်အမအဲ့ဒီအလောက်ကိုရွေးချယ်တယ်နော်ဒါမဲ့အမအသက်30နဲ့2နှစ်မှာအမနားပြီနော်အခုဆိုရင်အမစက်စက်သမောမှာ3နှစ်အသက်30နဲ့3နှစ်ဖြစ်ပါတယ်နော်ဒါစက်စက်သမောပေးတဲ့ဘဝဖြစ်ပါတယ်နော်စက်စက်သမောပေးတဲ့ဘဝဖြစ်ပါတယ်ဒါကြောင့်မို့လို့မစားတင်ခင်ပါเนาะဘဝဒီဟွိုင်းတွေကိုနားလဲပြီးရင်မှန်းချက်တွေကိုနားလဲပြီးတော့မှအလုပ်ကိုစတင်လုပ်တယ်နောက်ဒီမှာပုံလေးကိုကြည့်ပါเนาะပုံလေးကိုကြည့်မယ်ဒီမှာเนาะစတင်ခဲ့တဲ့အချိန်ကเนาะမတွေ့လားဓာတုမျက်နှာနဲ့ဒီမှာအဟာရဆက်ဆက်သမောရဲ့ဓာတ်စာတွေကိုစာပြီးတော့မှအလှပပါတယ်မျက်နှာနော်ဒါကဓာတုกินလို့တဲ့မျက်နှာဒါကတော့ဓာတုတွေမိဝဲပြီးတော့နော်ကိုယ့်ရဲ့တမ်းမရေးကိုလည်းကိုမဆောက်ရှောက်နိုင်ဘူးနော်မိုးလင်းလာရင်အလုတ်စေးမိုးထုတ်လာရင်အဲ့မျိုးဘဝတွေကပြောင်းလဲသွားတာဖြစ်ပါတယ်နော်ဆက်ဆက်သမောကလူကိုလည်းလှပစေတယ်တမ်းမရေးတွေလည်းကောင်းစေတယ်နောက်ပြီးတော့ကောင်းတဲ့ဘဝတွေကိုပေးတာဖြစ်တယ်ဟောဒါကြောင့်မို့လို့အမပြောချင်တယ်နော်ဆက်ဆက်သမောအကြောင်းကိုမသိခင်ကိုရဲ့ဘဝအကြောင်းကိုသိပါဘဝကဒီတဘဝပဲရှိတယ်เนาะကိုဘဝရဲ့တန်ဖိုးเนาะစက်စက်သမောကတချို့လူမေးကြတယ်เนาะဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲခိုလူလိုမျိုးတသိန်းနှစ်သိန်းလို့ချင်တယ်ဒီလူမျိုးတသိန်းနှစ်သိန်းလို့ချင်တယ်ဘယ်လိုလုပ်ရမလဲဆိုတာမမေးနဲ့အမပြောချင်တယ်เนาะဘယ်လိုဘဝမျိုးကိုလိုချင်တာလဲစက်စက်သမောမှာအကောင့်အထည်ပေါ်လို့ရတယ်အဲ့ဒီပ
ี่กูยังต้องย่าอ๋องพี่บ้างาเบลูบัวมีกูรู้จินาเลยลามะนาแกงาเนี่ยมาเนาะไอ้เจ้าตาซาติงเกเรดิโลอามินลาเลยเนาะดิมาตรงโลชิไม่สุดดิปองนี้กูจีบ้างအခုဆိုလို့ရှိရင်စက်စက်သမောကအရန်နဲ့မောက်လွယ်ကူတယ်။နော်တို့ရဲ့တထေးနှစ်ဦးဆိုလဲအာဒီအာဆီယံမှာဆိုလို့ရှိရင်တကယ့်ကမှနမယ်ကြီးပြီးအောင်မြင်ကြော်ကြားနေတဲ့ဆရာဝန်နဲ့သီယူအိုဖြစ်နေပြီ။နော်ပြီးလို့ချင်းစက်စက်သမောကဆိုရင်မဟာချုံဆိုတဲ့ကုမ္ပဏီတစ်လုံးဖြစ်ပြီ။နော်တို့ဘဝမှာရေရှည်အောင်မြင်လို့ရတယ်။အချိန်အကြာကြီးစီးပွားရေးလှုပ်ဝါလို့ရတယ်။လူတွေကိုအများကြီးကိုလဲအောင်မြင်အောင်ကူညီပေးနိုင်တယ်ဘဒုမကိုပတ်စံလိုချင်တယ်လောက်တာပတ်စံလိုချင်ပြီးအချိန်လိုချင်ပြီးလို့ရှိရင်လူတိုင်းလူတိုင်းကတန်ဖိုးရှိတဲ့လူတယောက်ဖြစ်ချင်တယ်နော်အခုနေရာမှန်ရောက်နေပြီရှင့်နော်ဒီအလောက်ကဆိုလို့ရှိရင်လူတွေအများကြီးကိုကူညီပေးနိုင်တယ်တန်ဖိုးရှိတဲ့လူတယောက်အဖြစ်နဲ့ရပ်တည်လို့ရတဲ့လုပ်ငန်းဖြစ်တယ်နော်အမားတော့စားလို့တော့ငါဆိုရင်အမပြောချင်တယ်နော်အမားတော့စားလို့တော့ငါဆိုဘယ်ချိန်မဲဈေးဝယ်ဈေးဝယ်တယောက်တည်းပဲရုံးမှာအာလုံးခဲ့တဲ့၃နှစ်ကအခုဆိုလို့ရှိရင်ဘယ်အချိန်မဲတွားတွားဒီလိုမျိုးနော်ဈေးဝယ်တဲ့လူတွေကတန်းစီနေရသမီးတန်းစီနေရသမီးနော်စားလို့တော့ကဘယ်ချိန်တွားတွားတယောက်တည်းပဲဈေးဝယ်တဲ့လူကမရှိဘူးနော်အခုဆိုလို့ရှိရင်ဆက်ဆက်သမောကိုတီးကြတယ်ဆက်ဆက်သမောနာမည်ကြီးတဲ့ဒီ brand ကဆိုလို့ရှိရင်နော်ဟိုးဟိုလူကတသိန်းရတယ်ဒီလူကနှစ်သိန်းရတယ်လီဒါတွေခေါင်းဆောင်တွေအများကြီးရှိတယ်မြန်မာနိုင်ငံသားတွေရောနော်ဘယ်နိုင်ငံသားယူမလဲတသိန်းရတဲ့လူတွေးချင်တာလား2000ရတဲ့လူတွေးချင်တာလား3000ရတဲ့လူတွေးချင်တာလားရုံးမှာတပုံကြီးရှင်အောင်မြင်တဲ့လူတွေတော့မှပြပေးစရာအချက်အလက်တွေအများကြီးလူတွေအများကြီးရှိတယ်ဒါမဲ့အမားတို့ဝင်လာတော့ကဆိုရင်သိန်းငနေနဲ့ရတဲ့လူမရှိဘူးတရားမှ5000ရတဲ့လူတွေတော့မရှိဘူးနော်1000 2000အဲလောက်ရတဲ့လူတွေပဲအမားတို့မှာရှိရဲ့နောက်ပြီးတော့ဒီလို online နေအခုဆိုရင်အပြင်မှာတွေးမရအောင် online မှာလုပ်လို့ရတယ် meeting တွေလုပ်လို့ရတယ်အမားတို့ဝင်လာတော့က line ထဲမှာဖုန်းပြောလို့ရတယ်ဆိုတော့တိတော့မတိဘူးเนาะအခုကနီးပညာတွေเนาะစံသက်လာတယ်ပြီးလို့ရှိကုမ္ပဏီကနေပြီးတော့အများကြီးအခွင့်အရေးတွေအခွင့်အလမ်းတွေเนาะရရှိလာတာအရန်လွယ်တယ်ဒါဆိုလို့ရှိရင်ပြောကြမှာပဲဟာအမားတို့လောက်တာခက်တယ်ပြောတာဒါပေမဲ့အမားတို့ကဒိုင်းမွန်ဖြစ်သွားပြီဆိုတော့အမားတို့စ조사ရလာစ조사ရတယ်ရှင်เนาะဆက်ဆက်သမောမှာစ조사ရတယ်နော်စ조사မှအောင်မြင်မှာဖြစ်တယ်နော်မစ조사ဘူးဆိုရင်မအောင်မြင်မအောင်မြင်ဘူးဟုတ်တယ်ဟုတ်လားအမားတို့ကလောရတာခက်တယ်စ조사ရမယ်အခုလောရတာလွယ်တယ်မစ조사ဘူးဆိုရင်ရမလားမရဘူးစ조사မှရမယ်နော်ဆက်ဆက်သမောတဆက်သမောအကြောင်းသိတဲ့လူတွေနော်ဘလောက်သိပြီလဲအမမေးချင်တယ်ပုံလေးမှကြည့်ပါနော်ဒီလူတွေဒီလူတွေကဆိုလို့ရှိရင်ဆက်ဆက်သမောကမွေးထုတ်လိုက်တဲ့တထေးတွေဖြစ်တယ်အမားတို့ရဲ့ဆက်ဆက်ဒီခေ group ခေါင်းဆောင်ကြီးဒီလာကြီးအကိုမင်းကျော်ဦးနော်သူနေတဲ့အိမ်သူစီးတဲ့ကားနော်ဒီကားတွေအားဆိုလို့ရှိရင်3500နော်သူစီးတဲ့ဖက်နက်တွေနော်ဒီလူတွေအားဆိုလို့ရှိရင်အမပြောချင်တယ်တနင်္လာနေ့တောက်ကြနေ့စနေနေ့ဘာမှစိတ်ဝင်စားစရာမလိုဘူးတို့နေ့သားမှဆိုရင်တနင်္လာနေ့ဆိုရင်အလုပ်ဆင်ရမယ်အင်္ဂါပုဒ်ဘူးကြတော့ပြေးတောက်ကြစနေနော်အလုပ်ဆင်ရတယ်ဆက်ဆက်သမောဆက်ဆက်သမောရောက်လာတဲ့အချိန်မှာအောင်မြင်သွားတဲ့အချိန်မှာနော်ကိုစ조사ပြီးတော့အောင်မြင်သွားတဲ့အချိန်မှာဘယ်နေ့တောက်ကြလဲဘယ်နေ့တနင်္လာလဲစိတ်မဝင်စားဘူးနော် shopping တွေထွက်မယ်နော်သူတို့စီးတဲ့ဖက်နက်တွေအရဆိုလို့ရှိရင်ထိုင်းပန်းငွေ2000 3000ဒါဆက်ဆက်သမောဆက်ဆက်သမောကပေးတယ်နော်ဒီဘဝမျိုးဟုတ်တော့အိမ်ငင်းနဲ့ကားတွေနဲ့ဒီလူတွေဒီလူတွေอ่ะဆိုရင်ဆက်ဆက်သမောကမွေးထောက်လိုက်တဲ့တထေးလောင်းနေလူတွေအများကြီးသူတို့တွေอ่ะပညာတတ်တွေလားမဟုတ်ဘူးကျွမ်းကျင်တဲ့လူတွေလားမဟုတ်ဘူးရှင်ဒါပေမဲ့ဆက်ဆက်သမောကိုရောက်လာပြီးတော့ဘဝပြောင်းလဲသွားတဲ့လူတွေဆက်ဆက်သမောကပေးတဲ့ဒီလိုဘဝမျိုးကိုရရှိမယ်မေးချင်တယ်ဘယ်လိုဘဝမျိုးကိုလိုချင်လဲဆက်ဆက်သမောမှာအားလုံးလုံးယူလို့ရတယ်ဒီလူဒီလူတွေအားဆိုရင်ဒါမြန်မာနိုင်ငံသားတွေပြတူယုံမယ်ထင်လဲသူတို့ရဲ့ဖုန်းထဲမှာဒီနဝတ်တစ်ခုမှာ PV တွေအမှတ်တွေအားဆိုလို့ရှိရင်ပန်းမောင်းများစွာတက်နေပြီးတော့လို့ရှိရင်တကယ်ကိုကြီးမားတဲ့စားသုံးသူကွန်ရက်တွေကိုတိဆောက်ပြီးတော့လို့ရှိရင်တလောက်ဝင်ငွေတိုင်းနဲ့ဝင်တယ်ပန်းနဲ့ဝင်တယ်
เนาะลิง5ตองย่าได้ลูกชื่อเนี่ยตะแป้งย่าได้ลูกชื่อเนี่ยตะตันย่าได้ลูกชื่อเนี่ยดีลูกเนี่ยอารมณ์ว่าส่วนบวชเปียงเลยตั้วไปဖြစ်တယ်ဒါဆက်ဆက်သမောကုံမနေရပေးတဲ့ยาလက်ဖြစ်တယ်ဒီအလောက်ကပေးတဲ့ยาလက်ဖြစ်တယ်ဒီအလောက်ကပေးတဲ့บวชဖြစ်တယ်သိတယ်ပြောနေတဲ့လူတွေတစ်ချက်လောက်လာပြောပြပေးပါအောင်တဆက်သမောဘယ်လောက်သိတာတစ်ချက်လောက်လာပြောပြပေးပါအောင်အမောအမသိချင်တယ်နားလဲပြီးနားလဲပြီးပြောတာနော်နားလည်ပြီဆိုတဲ့လူကဖောက်ထွက်သွားကုန်ပြီတိလားအခုကိုကိုယ်တိုင်ကအချိန်ဆွဲနေတယ်မဖောက်ထွက်နိုင်နေဘူးမအားဘူးအချိန်နေဆွဲနေတယ်ဟိုအကြောင်းပြဒီအကြောင်းပြဆိုတာတကယ်ဆက်ဆက်သမောရဲ့အကြောင်းကိုမသိသေးလို့နော်အဲ့တော့ဆက်ဆက်သမောဆိုတာဘာလဲဆက်ဆက်သမောဆိုတာဘာလဲဆိုတာအရင်ဆုံးသိအောင်လုပ်ပါနော်ဒါကဆက်ဆက်သမောပေးတဲ့ရလက်ဖြစ်တယ်အရင်ဆုံးဘဝအကြောင်းကိုနားလည်အောင်လုပ်ပါဘယ်လိုဘဝမျိုးလိုချင်တာလဲပြီးလို့ရှိရင်ဆက်ဆက်သမောကဘာပေးတာလဲဆက်ဆက်သမောမှာစူးစမ်းရင်ဘယ်လိုဘဝမျိုးကိုရမှာလဲအချိန်အတူအတော်အတွင်းမှာဒါပြီးဈေးကွက်ပလန်ကိုအမရှင်းပြပါနော်ဈေးကွက်ပလန်ရဲ့နံပါတ်၄ဝင်ငွေပလန်ဒါဆက်ဆက်သမောကပေးတဲ့ရလတ်ဒီအမအသက်၁၉နှစ်နော်အသက်၁၉နှစ်အမရဲ့ညီမလေးအရင်တလောက်ထိုင်းတန်းငွေ၂သိန်းရတယ်နော်ဒီလိုကြီးအကိုစိန်လာမင်းလို့နော်သူတို့တွေကဂျိုပောက်နေရမဟုတ်ဘူးသူတို့ကိုကြည့်လိုက်နော်အဲ့ဒီလူတွေကိုကြည့်လိုက်ငါတို့ကဘာကွာလို့လဲသူတို့ကလက်ဘယ်နှချောင်းပါလာလဲလက်နှစ်ဖက်ခြေထောက်နှစ်ဖက်ပဲခေါင်းတစ်လုံးပဲပါဘဒူးမဟိုဗာလဲအဲဗာလဲဂျိုတို့ကနေစဉ်သက်လာတာမဟုတ်ဂျိုဓာတ်တွေမဟုတ်သူတို့ကလူဓာတ်တွေနော်လူဓာတ်တွေပုံနဲ့ပုံနဲ့ဘာကွာလို့လဲသူကအဲ့လိုဘဝမျိုးရပြီးငါတို့ကဘာလို့မရမှာလဲဟုတ်တယ်မလားနော်အဲ့တော့မလို့ဒါဆက်ဆက်သမောပေးတဲ့ဘဝဖြစ်တယ်နော်တချို့ကမယုံကြည်သေးဘူးနော်အဲယုံကြည်မှုလဲစကားပြောတယ်မပြောချင်တယ်ဒီမှာပုံလေးကိုကြည့်ပါတလား9တောင်းရခဲ့ပြီးပြီ9တောင်းရတယ်ပလဲရသူအမရတယ်နော်ရိုဘီယာတို့တလားကိုဘက်တသိန်းရလာပြီးပြီရှင်အမတို့ဒါအမရှောက်လာတဲ့လမ်းအမကြော်ဖြက်လာတဲ့လမ်းပဲဖြစ်တယ်နော်ပြီးရင်စပိုင်နော်တလားကိုဘန်းငွေတသိန်းခွဲပြီးအမရာတလောက်ဘန်းငွေနှစ်သိန်းရခဲ့ပြီးပြီရှင်အပြင်မှာအလုံးလုံးတယ်နော်လူတိုင်းကအလုံးလုံးရတယ်မှန်တယ်ဆက်ဆက်သမောလည်းအလုံးပဲအမ2004ခုနှစ်ကတလောက်2000ရတယ်သုံးလလုံးရင်မြန်မာငွေတသိန်းကျပ်ရတယ်နော်ဒါပေမဲ့အဲ့ဒီခေတ်တုန်းကအဲ့ဒီခေတ်လို့ပြောရမယ်နော်ဒါဆိုအမဆိုရင်တော့ဒါ10စုနှစ်တစ်စုရှိသွားပြီပစံရှာတယ်2000 2000ကနေပြီးတော့တိုးပေးတယ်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 ဒီ2000နဲ့78မှာဆိုရင်အမတလောက်ကို1000ပဲရတယ်ရှင့်1000ပဲရတယ်တကယ်လို့အမ2000လို့ချင်တယ်ဆိုလို့ရှိရင်အမ2ကိုခွဲမှရမယ်အပြင်မှာမပေးဘူးအမဟုတ်တယ်မလားအပြင်မှာမပေးဘူးဒီမှာနားထောင်နေတယ်မိတ်ဆွေအစ်စ်တွေအမမေးချင်တယ်အဲ့ဒီနေစားအလုံးမှာတလောက်ကို1000လောက်လို့ချင်တယ်ဆိုရင်ပေးတဲ့နေရာရှိလားလို့ရှင်လဲဆိုပေးတဲ့နေရာရှိလား9ပေါင်းလို့ရှင်လဲတလောက်ထိုင်းပန်းငွေ9ပေါင်းလို့ရှင်လဲပေးလားပေးတဲ့နေရာရှိလားရှင်မရှိဘူးဆက်ဆက်သမောမှာရောင်းလာတယ်ကြိုးစားတယ်တပေါင်းရလာတယ်ဝီဘရောင်းရတူတပေါင်းပေးတယ်ဝီ2ပေါင်းလို့ရှင်လဲအမ2ပေါင်းလို့ရှင်လဲပြန်ကြိုးစားတယ်2ပေါင်းရတယ်ဆဲဝါရတူပြန်ကြိုးစားတယ်အချိန်ပြန်ပေးတယ်3ပေါင်းရတယ်4000ရတယ်5000ရတယ်6000ရတယ်9000 8000 9000 10000 20000 30000 40000ရတယ်ချင်းเนาะပြောချင်တာကเนาะအမပြောချင်တာကငါဒီထက်ပို့ပြီးတော့ဝင်ငွေလို့ချင်တယ်เนาะဒီထက်ပို့များတဲ့ဝင်ငွေကိုလို့ချင်တယ်ဒီထက်ပို့ကောင်းတဲ့ဘဝကိုလို့ချင်တယ်ဒါပေမဲ့အဲ့ဒီအလုပ်တွေကငါတို့မပေးဘူးဒီဆက်ဆက်သမောမှာပေးတယ်ဝင်ငွေအကက်အသက်လုံးဝမရှိဘူးကိုလိုချင်တဲ့အရာမှန်သမျှကိုအားလုံးအကောင့်အထည်ပေါ်လို့ရတယ်တို့ရဲ့အရှိမစံပြတွေလုံပြသွားတဲ့လူတွေအောင်မြင်သွားတဲ့လူတွေအများကြီးရှိတယ်ရှင်အများကြီးရှိတယ်ဒါတွေပုံမြင်တယ်မဟုတ်ဘူးတို့ကိုကင်ကြည့်လို့ရတယ်လက်သွဲနှုတ်ဆက်လို့ရတယ်မြင်နိုင်တယ်ကြားနိုင်တယ်တို့ရဲ့အသွေးခေါ်တယ်ဒါတွေကတကယ်ကိုစစ်မှန်တဲ့အရာတွေဒါတွေကဆက်ဆက်သမောကပေးတာဖြစ်တယ်နော်နေသားကပေးတာမဟုတ်ဘူးဒါဆက်ဆက်သမောပေးတဲ့ဘဝအ
คุณตัวเองได้ไหมไม่ใช่เราวิ่งเวรเราจีบมาไม่จุดแต่มาเลยมั้งแต่แกชอบยาเลยตลอดแป้งหวยลีเตยทำไมยาไหนเลยไม่ยาอู้อภิมาตัวมาลีนี่เราละว่าไหมแต่เราวิ่งเวรยาบุตรสักตั้งมามาตลอดเลยเนี่ยชอบอีชาไหนเนี่ยงาไหนเนี่ยมายาไหนเนี่ยมาโยงเนี่ยตัดตาเลยยาไหนเนี่ยลีได้ยกกูมีเจ้าอู้เล่าไหนเนี่ยลีได้ยกกูสายมีมีเล่าเรื่องยาไหนเนี่ยก็กูยอมจีบอ่ะแต่ถ้าสมมติอากาศแต่ไม่ใช่เราวิ่งเวียนมือชาตัวยาละเนาะตาใจมั้งปีอามาที่ยาวเดียวเอาเมียนำมาเอามาเนี่ยตัวเอาเมียนได้รู้เลยอันยาอีสิเลยไอ้ยีน้องอาตัวโลชีมาเรียมาหน้ามาดิแต่ยาวตันเนียแต่ยาวตันเนียแต่ยาวตันมิวเล่าดิอ่ะเนาะคู่ตัวโลชีตันเนียเรียมาเล่าตันมิวไปเล่าดิแต่ถ้าสมมติมิวไปมาตยาวเลยเพราะว่าเปียงเลยทำหูอามาเนี่ยดูดูอามาเนี่ยนว่ามาสุ่ยเพราะว่าเปียงเลยลุยอะลุยง่ายอะเราสิเดี๋ยวสิเนาะตั้ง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 ลีตั้งตั้งเราหน้าตยาวเลยลุยสิเดี๋ยวตยาวเลยลุยสิเดี๋ยวง่ายตั้งยาวเลยลุยสิเดี๋ยวอันง่ายสิเดี๋ยวเนาะดีแล้วอามาตยาวไปเอาเมียมาสุ่ยอามาเลยมันเล่าผู้เนาะโต้แต่โมสิเดี๋ยวลุยตยาวเนาะแต่โมสิเดี๋ยวเล่าโต้เพราะว่าเนี่ยแต่โมปั้นแท้เชิงเดียวแท้จ้ามาเดียวกูว่าตั้งโมชีได้รู้แต่ยาวพิลาละเนาะตาสักสักสมองว่าปีได้บอกว่าอันยาอีบอกว่าอีเปียงได้ตัวเลยป้าเจ้าอยู่เฉยละเลยสักสักสมองมาเนาะป้าเจ้าเฮ้ยคิดในวันนี้มาพิลุนี่สักสักสมองอยู่เฉยละเลยสักสักสมองว่ามาเปลี่ยวจริงนะเย็นนี่เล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 ่ลูลูยาบีเย็นนี่เล่เล่เล่เว้ยรู้เลยสักสักสมองมาเย็นนี่เปล่าลูเลยสักสักสมองมาแต่ว่าไม่จริงเป็นที่ว่าอีลูลูยาเลยที่ที่ว่าอีลุงอยู่คนละนายไงโทรพาลูยาเอเย็นนี่เย็นเนี่ยแหละที่เรากะต้องอย่างนั้นเซ็งเว้ยเนี่ยก็มันยาตั้มมาถ่ายเชียร์ตะเต้าเนี่ยนักข่าวตะเต้าเนี่ยโตหน่ะที่เล่าไปแต่บัวลงตาด้วยไปเจอในคาเฟ่เชียร์เลยนอกจากนอกจากลูกเสียมันรู้กางเสื้อเลยตะคาเฟ่เราเนาะเอเย็นนี่เนี่ยเนี่ยเนี่ยเราลูยาบีအရင်နေ့အရန်နေတဲ့လောက်အမဘွားမှာဘာမှမရှိဘူးအမကိုယ်တိုင်ကလည်းတခြားစီးပွားရေးတွေလောက်ခုတဲ့ချက်เนาะဒီဇိုင်နာလောက်လာပြီးပြီးစပန်းထိုးတာတွေလောက်လာပြီးပြီးစီးပွားရေးတွေရှင်းလိုက်ရတာပညာသင်ဖို့အတွက်တွားပြီးတော့မှပတ်စံပေးရတာပိန်း20ပတ်ဝန်းကျင်လောက်ပတ်စံပေးရတာပညာတစ်ခုရလာဖို့ပြီးရေကတ်တွေဝယ်ရတယ်เนาะစပန်းထိုးတဲ့ဆက်အင်းကြီးချုပ်တဲ့ဆက်အရင်နေ့တွေအများကြီးကုန်သွားတယ်နောက်ဆုံးပါရရှေ့ဆက်လို့မညာသူများလောက်ပဲလာပြန်လောက်ရတယ်เนาะပြီးလို့ရှိရင်မပြောချင်တယ်ဆက်ဆက်သမောကလက်ရှိအလုံးနဲ့တွဲလောက်လို့ရတယ်ဆုံးတဲ့ရနေပဲအွန်လိုင်းရနေပဲအမကိုတိုင်ကအွန်လိုင်းရနေပြီးတော့တလား၄သိန်းရတာဖြစ်တယ်အပြင်မှာမဟုတ်ဘူးเนาะမမလို့လောက်တာဒီဖုန်းထဲရနေပဲအမရဲ့ဒီစမတ်ဖုန်းတစ်လုံးကနေပဲအမပတ်ဆက်ရှာတာဖြစ်တယ်ဆက်ဆက်သမောကပေးတယ်တခြားနေရာမှာတမရှာနဲ့ဆက်ဆက်သမောမှာပဲရမယ်နော်ပြီးလို့ရှိရင်ဆက်ဆက်စမောမှာကူညီပေးတဲ့လူတင်ပြပေးတဲ့လူရှိတယ်ခုနအမပြောပြီးပြီနော်အမပညာတစ်ခုရဖို့တော့အမသတ်တင်ရတာပတ်စံအများကြီးကုန်ခဲ့တယ်ပညာတစ်ခုရလာဖို့အတွက်ဆက်ဆက်စမောမှာ300ဘန်းနဲ့အသိဝင်လာတဲ့ကိုယ့်ကိုကူညီပေးမဲ့လူကိုယ့်ကိုနီးပြပေးမဲ့လူလမ်းပြပေးမဲ့လူအများတည်းရှိတယ်နော်အခုချိန်ဆိုရင်အမအောင်မြင်လာတယ်အမဒိုင်းမွန်ဖြစ်လာတယ်ဒီနေ့ဒီချိန်နေ့သူတို့လက်တွဲခေါ်တယ်သူတို့နီးပြပေးတယ်အကြံဉာဏ်ကောင်းတွေပေးတယ်တို့ကူညီတဲ့လူကရှိတယ်ဆက်ဆက်သမောမှာနော်တို့နီးပြပေးမဲ့လူရှိတယ်ပြီးလို့ရှိရင်တို့ဘဝအောင်မြင်ဖို့အတွက်ဒီထက်ပိုကောင်းတဲ့ဘဝကိုရဖို့အတွက်တို့အောင်မြင်ဖို့အတွက်အချိန်ကအရန်နဲ့မှနည်းတယ်ပေးရတဲ့အချိန်၃နှစ်မှ၅နှစ်ပဲအမကိုယ်တိုင်ကထိုင်းနိုင်ငံမှာ၁၀နှစ်ကျော်ဘာမှမရအောင်ဆက်ဆက်သမောမှာ၃နှစ်ပဲဘဝစီနဲ့ရင်နဲ့ကွာသွားပြီလုံးဝနှိုင်းရှင်လို့မရဘူးเนาะဓာရီပမာရနိုင်လေဆက်ဆက်သမောမှာရနိုင်တယ်အခုဘေကိုတို့ရောင်းနေရလဲဆက်ဆက်သမောကိုရောင်းနေတာဖြစ်တယ်เนาะဓာရီဆက်ဆက်သမောကပေးတဲ့ရလဲဆက်ဆက်သမောကိုရွေးချက်တယ်เนาะလက်ရှိအလုံးကနေထွက်ပြမလို့ဖုန်းထဲကနေလုတ်လို့ရဝင်းဝဲအကက်အသက်မရှိရှာလို့ရတယ်ခုနကလည်းပြောပြပေးပြီးရနိုင်တဲ့လူတွေအများကြီးရှိတယ်เนาะအများကြီးရှိတယ်ပြီးအရေးသုတ်ပြီးလုတ်ရမလို့မိတ်ဆွေတို့သမောကအရေးဆုံးပြီးလောက်စရာလို့လားအမြင့်ကိုတက်ရလားရှင့်ဟုတ်လား
ช่วยด้วยล่ะเนาะตะชูปะยันนี่ก่อซ้านเล่าได้หลูโอ้อมีตะยะเลยตะชูอ่ะเปี่ยวจ้าเนาะอะแต่นี่ซ้องชงยะสัตว์ดิละดิโอ้สัตว์เดละวินน่ะบ่มาปูเสียไม่รู้อะเย้ตุบิเล่าเสียไม่รู้ตะคายินนี่ปี้หิงปี้ปี้ห่าวดอกต้องชงเสียบ่มาไม่ရှိอยู่สัตว์สัตว์หมอมาโดอยู่ตัดแต่ส่วนดอตัวยาบ่ยีเว้ยเนาะอเปลี่ยนซี้บัวยิ้มมาตะคาได้ยินโลไม่ปี้บุไม่สวยโหมั่นล่ะสิตะคาได้ยินโลไม่ปี้บุอะมารู้สะปั้นโทดะอะมารู้ซี้บัวยิ้มหลอดะชีเวยอะเนาะนี่ไรนี่ไรเวยอะเคนะเนี่ยฉี่เสียตัดตัวเปียมีกูย่าได้อะเถเสียดิหลอดเปกูตยอยางเนขมิ้นซ่ายป่วยเดอะมาเมซินเนโมเลโซโซซีตวายอ่ะแหละตะคาได้ยินโลปีล่ะไม่ปีบสัตว์สัตว์สมองมาตะเจ๋งตะคาไปยินอ่ะบามาอเยซุบิเลิกเสียไม่รู้ซ้องชุ้งไหนเสียอาจารย์เนี่ยบามาไม่ရှိบุปิติดิอารมณ์ก็เปลี่ยนย่ะตั้วไตซีไตโลย่ะกาแฟตองโลย่ะเช่นเฮ้ยมะล่ะปีรู้สิอ๋อมินปีตั้วบีส่วนยินบวชเปียงเลยบีสัตว์สัตว์สมองอ่ะดิอเลิกก็อ๋อมินบีส่วนรู้สิบวชเปียงเลยบีဘဝမှာအောင်မြင်ပြီးဆိုရင်ပြောင်းလဲပြီလိဒါကြီးကိုစိန်လာမင်းတို့လိဒါကြီးဆရာကိုကြည်ဖောင်တို့ကိုကြည်ပါသူတို့ဘဝတွေသူတို့နဲ့ကိုနဲ့ဘာကွာလို့လဲသူတို့လုံးရင်ဘာဖြစ်လို့ငါလုံးလို့မရမှာလဲဆရာကိုမင်းကျော်ဦးတို့သူတို့ရဲ့ဘဝကိုကြည်ပါအပြင်စီးပွားရေးမှာဟောမိတ်ဆွေတို့အမပြောပြချင်တယ်အပြင်စီးပွားရေးလုပ်ငန်းမှာဒီတစ်ခါမြတ်တယ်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 တော့အမြတ်ရတယ်ဆယ်ကာလောက်မြတ်တယ်ဒါမဲ့တစ်ခါလဲရှုံးတာနဲ့ပြီးပြီဘာတခုမှအဖတ်ဆယ်လို့မရတော့ဆက်ဆက်သမောမှာတော့ပြောပြတယ်ငင်းခံရတယ်တော့ပြောပြတယ်ငင်းခံရတယ်ပြောပြတယ်ပြောပြတယ်ငင်းခံရတယ်ငင်းခံရတယ်ဒါပေမဲ့ကိုယ်လူတယောက်လက်ခံတာနဲ့ဘဝပြောင်းလဲပြီဖြစ်တယ်နော်စိတ်ဓာတ်အခါတရားကြဒါပေမဲ့တစ်ခါလဲအောင်မြင်တာနဲ့ဘဝပြောင်းလဲပြီဖြစ်တယ်။တစ်ကြိမ်တစ်ခါလဲအောင်မြင်တာနဲ့ဘဝပြောင်းလဲပြီဖြစ်တယ်ဒီအလောက်ကနော်ဒါကြောင့်ဆက်ဆက်သမောကိုယူရေးချေတာဖြစ်တယ်နော်ပြီးလို့ချင်းချက်ချင်းစားတင်လို့ရတယ်မိတ်ဆွေတို့ဘာမှစောင့်နေစရာမလိုဘူးဒီအလောက်ကသင်ရင်နဲ့လှုပ်တယ်လှုပ်ရင်နဲ့သင်တယ်သင်ရင်နဲ့လှုပ်တယ်လှုပ်ရင်နဲ့ပြန်သင်တယ်သင်ရင်နဲ့လှုပ်တယ်လှုပ်ရင်နဲ့ပြန်သင်တယ်ကိုဘာလို့လဲကိုပြောပြတယ်ကိုပြောတဲ့အတိုင်းကိုပြန်လှုပ်တယ်လှုပ်တဲ့အတိုင်းပြန်ပြောတယ်ပြောတဲ့အတိုင်းပြန်လှုပ်တယ်ဒါပဲဒီအလောက်ကပြောရင်လှုပ်ရင်လှုပ်သွားရင်ပြောသွားရင်ပြောသွားရင်လှုပ်သွားရင်တင်သွားရင်လှုပ်သွားရင်လှုပ်သွားရင်တင်သွားရင်အတင်းသမျိုးနဲ့တို့လှုပ်လို့မရတင်တဲ့တပ်ကဘာတစ်ခုမှမလုပ်ရင်ဘာပဆန်ရမှာလဲဟုတ်တော့ဟမ်အလုံးသမျိုးနဲ့လည်းသွားလို့မရဘာတစ်ခုမှမတင်ယူကုမ္ပဏီကြောင်းလည်းမသိပစ္စည်းကြောင်းလည်းမသိဈေးကွက်ပလန်ကြောင်းလည်းမသိဘူးလည်းငါတို့တွေမိတ်ဆွေတွေတငယ်ချင်းတို့ငါတို့လိုက်ပြောပြသူတို့မေးလိုက်ငါတို့ဘယ်လိုပြန်ပြင်မှာလဲဟုတ်တယ်မလားနော်ဒါကြောင့်မို့လို့သင်ရင်လုံးရင်လုံးရင်သင်ရင်နော်ချက်ချင်းစားလို့ရတယ်ဒီနေ့အသိဝင်ဒီနေ့စားလို့ရပြီဒီအလောက်ကအញ្ញမ်းနဲ့မကိုရိုးရှင်းတယ်လွယ်ကူတယ်နော်ဒါကနောက်ဆုံးပုံစည်းဝါးရေးဖြစ်တယ်နော်ဒီအလောက်ပုံမှာနားမလဲဘူးဆိုရင်ဘယ်အလောက်မှမလုံနဲ့တော့နော်ဒါကြောင့်မို့လို့သက်ဆက်သမောရွေးချယ်တယ်နော်နောက်ပြီးလို့ရှိရင်သက်ဆက်သမောရဲ့ပလန်ဒီတိုင်ကဲမချင်းပလန်ရေးလာပေးပါရှင်ဆက်ဆက်သမောရဲ့ပလန်နံပါတ်၄ဝင်ွေဘယ်နှစ်ထိုင်ပေးရမှာလဲ၃နှစ်မှ၅နှစ်၃နှစ်မှ၅နှစ်မိတ်ဆွေတို့အမားကိုယ်တိုင်လဲ၃နှစ်မှ၅နှစ်အခုဆို၃နှစ်ပေါ့နော်ဒီကရင်ကိုမင်းကြောက်ဘူးသွားမေးကြည့်ပါ तू ၅နှစ်ပြည့်ပြီလားမပြည့်သေးဘူးမိတ်ဆွေတို့ရဲ့အခု तू တန်းနဲ့ချီရပြီနံပါတ်၄ဝင်ွေနံပါတ်၄ဝင်ွေနော်ဒီကရင်အကိုကြည့်ဖောင်းအားနေတဲ့ဘက်မှာဒီ दाई အကိုမင်းကျော်ဦးကအားများတဲ့ပတ်မှာဘယ်မှာတယောက်ညာမှာတယောက်ဘယ်မှာတယောက်ညာမှာတယောက်ကိုသိကြလို့လားရေးလာပေးပါအောင်ရှင်းသိလားကိုသိကြလို့လားအဲ့ဒီနှစ်ယောက်ကိုသိစရာမလိုဘူးယုံကြည်မှုရှိတာမဲဆွေတို့ဒီနံပါတ်၄ဝင်ငွေပလန်နော်အခုအမအောင်မြင်လာတာပေါ့နော်ဒါအောင်မြင်မှုရဲ့ရလက်ကဒီဈေးကွက်ပလန်အပေါ်မှာအမအခွင့်အလမ်းမြင့်လဲရလက်ပဲဖြစ်တယ်နော်ဒါအောင်မြင်မှုရဲ့ရလက်ကလေသက်သက်သမောမှာစိတ်လှုပ်ရှားခြင်းရဲ့ရလက်ပဲဖြစ်တယ်သက်သက်သမောမှာစိတ်လှုပ်ရှားစရာနော်စိတ်တွေလှုပ်ရှားနေတယ်အဲ့လိုမပြောအောင်အဲ့ဒီအခွင့်အလမ်းဒီနံပါတ်၄ဝင်ငွေပဲဖြစ်တယ်၃နှစ်၅နှစ်ဝင်ငွေအမြင့်ဆုံးတလောက်၁၇
ตตีงาตองเนี่ยหนาทองตะแตตตีเนี่ยงาตองเนี่ยหนาทองตะแตตตีงาตองเนี่ยหนาทองไม่สวยรู้ตรงเนี่ยมางาเนี่ยเพมาตะยาวงามาตะยาวตรงเนี่ยมางาเนี่ยเบตะยาวงาตะยาวไอ้เบตะยาวงาตะยาวอ่ะกูไม่ตีได้หลูเลยผิดเลยเนาะไอ้นี่อขွေลานกูยอมจีล่ะมั้ยสวยรู้อาตชัวเดี๋ยวเลยยงเลยยงเลยอำมาโกไรเลยยงเลยวินลาตรงอ่ะดาบแม่มาเปาะขึ้นเลยยงจีหมู่ว่าตะคาเด้ตีซ้อมลงไม่เอาเน่ติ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 ยงจีหมู่สุดายงจีหมู่สุดาอัตตရှိတယ်อจาရှိတယ်เมษွေတို့ဒီဈေးกว่าပလက်ဒီဈေးกว่าပလက်နံပါတ်4ဝင်ဝင်ပါကိုဘလောက်ထိစိတ်လှုပ်ရှားလဲကိုရဲ့ယုံကြည်မှုရလက်ကစိတ်လှုပ်ရှားမှုနဲ့မြင်မြခြင်းပဲနော်မိတ်ဆွေတို့20ရာခိုင်နှုန်းယုံနေဆိုမိတ်ဆွေတို့စိတ်လှုပ်ရှားမှုကလည်း20ရာခိုင်နှုန်းပဲရမယ်မှန်လားရှင်မိတ်ဆွေတို့ဒီဈေးကွက်ပလန်ကို100%ယုံကြည်တယ်ဆိုလို့ရှင်မိတ်ဆွေတို့ရဲ့စိတ်လှုပ်ရှားမှုကလည်း100%ဖြစ်နေရမယ်နော်ညံ့ညံ့အောင်မြင်အောင်နော်ညံ့ညံ့ရအောင်နေ့တိုင်းနေ့တိုင်းနော်ဒီဈေးကွက်ပလန်ကိုယုံကြည်ပြီးတော့လုပ်မယ်ဆိုလို့ရှင်နေ့စီလုပ်မယ်ဆိုလို့ရှင်နှစ်နှစ်တန်းနဲ့ဖြစ်တယ်ရှင်နှစ်နှစ်တန်းနဲ့ဖြစ်တယ်အမလို့3နှစ်မလို့အမအနောက်မှာရောက်လာတဲ့လူတွေဒိုင်းမွန်ဖြစ်သွားပြီနော်အများကြီးကိုယုံကြည်ယုံကြည်တလောက်ရတာဖြစ်တယ်ဒီသေးကွက်ပလန်ယုံကြည်ယုံကြည်တလောက်ရတယ်မိတ်ဆွေတို့တကယ်လို့ဒီသေးကွက်ပလန်ကိုယုံကြည်တဲ့လူကလေပတ်ဝန်းကျင်ကိုဘတုအမကယူမဆိုင်ဘူးဟုတ်တော့ဘတုအမကယူမဆိုင်ဘူးမိတ်ဆွေတို့မတော်လို့ကျင်တဲ့အရာတစ်ခုကဆက်ဆက်စမောကပေးတယ်ဒါကအခွင့်အလန်းခေါင်းဖြစ်နေပြီအခွင့်အလန်းဒီအခွင့်အလန်းကနော်မလုပ်သေးဘူးတတိယဆုံးဖြတ်ချက်မချသေးဘူးဆိုလို့ရှိရင်ဘယ်အခွင့်အလန်းနောက်ထပ်အခွင့်အလန်းတထောင်လာလဲဘာမှအကျိုးထူးမှမဟုတ်ဘူးဘာကြောင့်လဲဆိုရင်ဒီအခွင့်အလန်းကအကောင်းဆုံးအခွင့်အလန်းဖြစ်နေပြီဒီအခွင့်အလန်းကငါတို့ဘဝကိုပြောင်းလဲပေးနိုင်တဲ့အခွင့်အလန်းဖြစ်နေလို့ပဲဖြစ်တယ်နော်ဒါကြောင့်မလို့ဒီအသေးအဖွဲသူကြီးနံပါတ်4ဝင်ငွေနော်စက်တသိန်း5000နဲ့2000မဲဆွေတို့စက်တသိန်း5000နဲ့2000တုံးလမ်းမှာ5နဲ့ယုံကြည်ပါဟောကိုယုံကြည်ရင်ယုံကြည်တလောက်ရမယ်ကိုယုံကြည်ရင်ယုံကြည်တလောက်ရမှာဖြစ်ပါတယ်ဒါစက်သက်သမောမှာပဲရှိတယ်တခြားဘယ်နေရာမှာမှမရှိဘူးဒီနံပါတ်4ဝင်ငွေအသင်းဖွဲ့စုကြီးကစက်သက်သမောမှာပဲပေးတယ်ဘယ်နေရာမှာမှမပေးဘူးရှင်တော့ဒါကြောင့်မို့လို့ဒီဈေးကွက်ပလန်ပေါ်မှာယုံကြည်ပါယုံကြည်တဲ့လူရမယ်မယုံကြည်ရမလားမရဘူးဒုယုံကြည်မှဒုလောက်တာလေအလုပ်တစ်ခုဟုတ်တယ်မလားမယုံကြည်ရင်ဘသူပါပဲပြောလုံးမမဟုတ်ဘူးဟုတ်တော့မယုံကြည်ဘူးဆိုရင်ဘသူပါပဲပြောလုံးမမဟုတ်ဘူးဒုယုံကြည်ပြီးဆိုဘယ်သူမှတားလို့မရဘူးလူကိုတားလို့ရရင်ရမယ်ဒါမဲ့စိတ်ကိုတားလို့မရဘူးဒုတရားတစ်ခုကိုတွားချင်တယ်ဆိုလို့ရှိရင်မတွားနဲ့နော်မတွားနဲ့မလုံနဲ့သူများလေးပြောပြောလို့ရတယ်ဒါမဲ့ငါတို့ရဲ့စိတ်ကိုဘယ်တော့မှတားလို့မရဘူးနော်အဲ့ဒါကြောင့်သိတယ်ဆိုလို့ရှိရင်ထိုးဖောက်ပါနော်ဒါဆိုလို့ရှိရင်လက်တွေ့လောက်ဆောင်မှုယုံကြည်တဲ့မျိုးနဲ့လည်းမကြောက်မတို့တွေကိုတိုင်းကိုကြားလက်တွေ့လောက်ရမှာဖြစ်တယ်မြ мян လောက်မယ်မြ мян လောက်မယ်ဘာဖြစ်လို့အမပြောလဲဘာဖြစ်လို့အမပြောလဲအခုကမြန်တဲ့ခက်နော်မြ мян လောက်မယ်မြ мян လောက်မယ်ဒီအခွင့်လန်းကနောက်ဆုံးပေါ့ထွက်လာတဲ့အခွင့်လန်းအမပြောချင်တယ်မြ мян အောင်မြင်ချင်တာနှိမ့်နှိမ့်အောင်မြင်ချင်တာလူတိုင်းကမြ мян ပဲအောင်မြင်ချင်တယ်ဟုတ်တော့လူတိုင်းကမြ мян ပဲအောင်မြင်ချင်တယ်အမတော်နဲ့နဲ့အောင်မြင်တယ်မိစေတို့လုံးမဲ့ဆိုရင်တစ်နှစ်တည်းနဲ့လည်းဖြစ်တယ်နှစ်နှစ်လည်းဖြစ်တယ်ဒီခေတ်ကအယံမြန်တဲ့ခေတ်ဟောအယံမြန်တဲ့ခေတ်မြ мян လုံးမဲ့မြ мян လုံးမဲ့ပြီးလို့ရှိရင်ပုံမှန်လုံးရမယ်အဆက်မပြတ်လုံးရမယ်မြ мян လုံးပြီးတော့မြ мян လုံးပြီးတစ်ခါပဲလုံးမဲ့ဆိုရမလားမရဘူးမိစေတို့နော်ပုံမှန်ပုံမှန်အဆက်မပြတ်အဆက်မပြတ်လုံးသွားခဏလေးပဲလက်တွေ့လောက်တာမို့ဒီမှာပုံလေးကိုကြည့်ပါနော်အဲဒီမှာအမှတ်ရှိတယ်နော်အမှတ်နဲ့အဒီမှာအမှတ်နော်အော်ဒီမှာခက်ကြည့်ကဲနော်ဟိုဘက်ကဒီဘက်ကကျတော့ဆက်ဆက်စမောအမဆက်ဆက်စမောပေးနာမှာပဲရက်နော်ဆက်ဆက်စမောနာမှာပဲနိအမပြောချင်တယ်လက်တွေ့လောက်ဆောင်မို့နော်အခုတို့စူးစမ်းနေတယ်နေ့စားမှာနေ့စားမှာစူးစမ်းနေတယ်လာခစားပွားမှာစူးစမ်းနေတယ်အောင်မြင်ပြီလားမမေ့ချင်တယ်အလောက်ကမအောင်မြင်ဘူးအမှန်တရားကိုလက်ခံမှာမိတ်ဆွေတို့ဆက်ဆက်စမောမှာဒိုင်းမုန်းဖြစ်သွားတဲ့လူတွေဆက်ဆက်စမောမှာတိုင်ငနန်းတန်ငနန်းနဲ့ရတဲ့လူတွေကသူတို့အမှန်တရားကိုလက်ခံလို့အမှန်တရားကိုလက်ခံလို့ပဲသူတို့ဆက်ဆက်စမောမှာကြိုးစားတာဖြစ်တယ်
เนาะจะมาอามาเล็ดวิ่งเล่าเดเนาะตีแค่เนี่ยอับยี่มามาตีแค่ยาวละฮ่าซ่าซ่าจะมามาตีแค่ยาวเลยตีแค่ยาวเลยอับยี่มามาตีแค่ยาวละไม่สิรู้ซ่าซ่าจะมามาโจ้ซ่ายาเลยอับยี่มามาโจ้ซ่ายาวละซ่าซ่าจะมามาเฉยไม่ยาเลยตรงนี้มางานเนี่ยอับยี่มามาเฉยไม่ไปยาวละไม่สิรู้ก็เฉยไปละละเปล่าสิเลยดีเอาเมียเนี่ยเล่าเนี่ยเอาเมียเนี่ยเล่าเนี่ยกูบอกว่าปียงเลยเนี่ยเล่าเนี่ยกูมาตีแข่งมือส่วนเลยเปียมามาปียงเลยเนี่ยเล่าเนี่ยตีแข่งเนี่ยอะไรไปเชิงกงนี่อะไรไปโจ้ซ่านี่อะไรไปที่มาโตนี่เนี่ยงานนี่ไปโจ้ซ่าอะไรไปกูรู้จริงเนี่ยบอกว่ายามไปกูตัวจริงเนี่ยตัวลอยอะไรกูเอจริงเนี่ยเชิงเอลอยอะไรท่าจริงเนี่ยเชิงท่าลอยอะไรกูยังมีตาสูดิกูก็ซ่าไปด้วยมาบัวรีเปียงเลยตัวไม่สวยมัดแต่มูลาไม่สวยรู้อามาไดมอนด์พี่เชนอามาไดมอนด์เนาะมาจีบะไดมอนด์ตั้งแต่มามาอามาตีไล่บีคุณเอาสิกว่าปั่นแหละนัมเบอร์ลีวิงวีเฮ้ยตั้งแต่มามายานายเนี่ยรู้ติดตัวไปสูรุ่งเองตั้งแต่มาโอ้ลูกปุ๊บดีตั้งแต่มามาไดมอนด์พี่ปุ๊บเฉยไปบ้าไดมอนด์พี่ปุ๊บไปลูกลูกเดี๋ยวมาไดมอนด์พี่บ่เว้ยซินซ่าเลยกาวเนี่ยมาเนาะไดมอนด์พี่บ่เว้ยเลิกซ่าเลยตะนี้ตะนี้ซ่าเลยดีใส่เป้ตั้วเลยดีใส่เป้เยโชเลยแหละไดมอนด์แม้ไอ้เนี่ยญูขึ้นลาไปဆိုလို့ရှိရင်တော့မိတ်ဆွေတို့ရမှာပဲအရှင်ကခေါင်းကောင်းလေးနီးပြတယ်ရသွားတယ်လို့မျိုးတက်တက်သမောမှာလူတိုင်းလူတိုင်းရပိုင်ခွင့်ရှိတယ်လူတိုင်းလူတိုင်းလောက်ပိုင်တွေ့ရှိတယ်လူတိုင်းလူတိုင်းလောက်လို့ရတယ်ရှင်ဟောဘက်တူမဆိုစူးစမ်းလို့ရတယ်ဘက်တူမဆိုဒီအခွင့်အလမ်းကိုရုပ်ယူလို့ရတယ်ဆက်ဆက်သမောကဆိုလို့ရှိရင်လူတိုင်းရဲ့ဘဝကိုပြောင်းလဲပေးနေတာဖြစ်တယ်ဒါကြောင့်မိတ်ဆွေတို့ဦးစားပေးတယ်ရွေးပါဘယ်တော့ဦးစားပေးမလဲဝေးဘယ်ဘယ်အလောက်ကဝင်ငွေအကတ်တက်ရှိလဲဘယ်အလောက်ကအဝင်ငွေအကတ်တက်မရှိလဲမိတ်ဆွေတို့ကြိုက်တာရွေးမိတ်ဆွေတို့နော်အပြင်မှာလည်းလောက်ရတာပဲဒီဒါဒီအလုံးမလုံးကြီးလည်းအပြင်မှာလောက်ရမှာပဲမှန်လားရှင်နော်ဒါကြောင့်မို့လို့ကိုပြီးခံရမယ့်နေရာရွေးချက်ပါအမကတော့ဆက်ဆက်စမောမှာပဲပြီးခံတယ်တော်တော်စမောတော့ပဲအမလောက်လောက်တယ်နော်လက်ရှိအလုံးနဲ့လောက်တယ်တထေးအိုင်နေနဲ့တွဲလောက်တယ်ဒါပေမဲ့အမရဲ့စိတ်ထဲမှာအမရဲ့စိတ်ထဲမှာအမကဆက်ဆက်စမောတော့ပဲချိန်ပေးမယ်ဆက်ဆက်သမောတော့ပဲအလုံးလုံးမယ်ဆက်ဆက်သမောမှာဘယ်လိုမျိုးလုပ်ရင်ငါဒိုင်းမွန်ဖြစ်နိုင်မလဲအဲ့ဒါပဲစဉ်းစားတယ်နော်ဘာကြောက်လဲနာကဈေးကွက်ပလန်ကိုယုံကြည်တယ်သူများရရင်ငါလည်းရနိုင်တယ်ငါသူများလောက်မရရင်လည်းငါတစ်လောက်2000လောက်ရရင်လည်းငါကျင်းတတ်တယ်အဲ့ဒီစိတ်နဲ့ပဲစူးစားတာအခုဆိုရင်ဝင်းဝေးတဲ့အများကြီးအစပေါင်းများစွာဆက်ဆက်သမောမှာလုံးယူလို့ရတယ်ဒါဒီဆက်ဆက်သမောနော်ရက်တွေလောက်ဆောင်ပါကြုံကြည်မှုရှိပါပြီးရင်လက်တွေ့လောက်ဆောင်ပါအဲဒါနောက်ဆုံးစလိုင်းလေးပဲဖြစ်ပါတယ်เนาะခေเนาะအချိန်လဲကွက်တိပဲเนาะအချိန်လဲကွက်တိပဲဒီမှာမမေးချင်တယ်เนาะနောက်ဆုံးအနေနဲ့အားပေးချင်တာကလူတိုင်းလူတိုင်းเนาะလူတိုင်းလူတိုင်းလုံးဝနောက်မဆုတ်ပါနဲ့အချိန်3နှစ်မှ5နှစ်ပေးပါလုံးဝနောက်မဆုတ်နဲ့အမကိုယ်တိုင်ကလေဆက်သက်သမောကိုဝင်လာပြီးတော့ဒီအခွင့်အလမ်းကိုတိတ်တိတ်ချာချာနားလည်လိုက်တဲ့နေ့ကနေစပြီးတော့မှလုံးဝနောက်မဆုတ်ဘူး။ဘာကြောင့်လဲ?နောက်ဆုတ်သွားတဲ့လူကမရလို့။ကိုယ်ကရချင်တဲ့လူလေဒါဆိုရင်နောက်ဆုတ်လို့မရ။ဒါဆိုရင်ရက်လိုက်လို့မရ။ဟောစူးစားပါ။မိတ်ဆွေတို့ကနောက်မဆုတ်ဘူးဆိုလို့ရှိရင်လာမယ့်အနာဂတ်3နှစ်ပဲ။မိတ်ဆွေတို့တိုင်းခဏနဲ့ရနိုင်တယ်။တန်းခဏနဲ့ရနိုင်တယ်။ဒါမှမဟုတ်ဖြစ်နိုင်လေကွာ။နော်ဒိုင်းမွန်ဖြစ်နိုင်တယ်လူတိုင်းလူတိုင်းရနိုင်တယ်လူတိုင်းလူတိုင်းလုံးနိုင်တယ်တချို့လူကသိတယ်ဆက်ဆက်သမောကောင်းနေဟောဆက်ဆက်သမောကဟိုမှာဟိုလူကကောင်းသွားပြီဒီလူကကောင်းသွားပြီဟိုလူကဘဝပြောင်းလဲသွားပြီဒီလူကဘဝပြောင်းလဲပြီးလိုက်တာတီးလိုက်တာအဲ့ဒီလူတွေကသူတို့လုံးနိုင်တာကိုမသိတာနော်ရိုက်ကုန်မီးကျုပ်လုံးနိုင်တယ်မခင်ထေဝင်းလုံးနိုင်တယ်အမေတချို့လူတွေကသူတို့လုံးမနိုင်ဘူးလို့သူတို့ထင်တယ်။နော်ဒါကြောင့်မလို့တို့ပြောရမယ့်တာဝန်က you can do it နော်ငါလည်းလုံးနိုင်တယ်မင်းလည်းလုံးနိုင်တယ်လူတိုင်းလူတိုင်းလုံးနိုင်တယ်ဟုတ်တယ်ဟုတ်လား
อาจารย์กูจังกูตีบอลเลยงารมาลูไรลูไรสวาสาสุราปาลาบิดาสวาสาชิบิดางารอยากขานากูมาบาชเนี่ยมีอะไรสิเดบาชเนี่ยทุกตัวมาเลยสวาสาเลยมีอะไรสิเดอามาตัวจิตใจลงไหนเดอากูมาต้องมาเลี้ยได้ยังต้องมาเลี้ยได้ยังเลยมาลงไหนเดกูยงจีเดกูจังกูตีลูตุ้มยาลงไหนงาลงไหนเดสุราอามาตีลูเนาะตุ้มยาลงไหนมีดอกลงไม่ยาเลยดูดิสักสักสมองเวลาพี่ดอกสักสักสมองจังกูตีพี่ดอกจอดตัวเลยดูดิอ่ะตุ้มลงไหนเดสุราตุ้มมาตีลูตุ้มเลยไปงานอะไรยานไหนเดสุราตุ้มมาตีลูเนาะการทำมือลู you can do it เนาะเขมยาเลยลงไหนเนี่ยเจ้าเลยลงไหนเนี่ยลูได้ลูได้ลงไหนเนี่ยเดี๋ยวคุยลังอ่ะลูได้ลูได้ติงกันไหนเนี่ยยาไหนเนี่ยเนาะน้าดูกูมาเบียวเช่นเนี่ยกูมาไปเป็นมาไหนเช่นแต่ชัวร์เบียวเลยตอนนี้ตรงอย่างเนี่ยเจนนัดเด้คุณน้ามาเบียวบีบีลูได้ยาไหนเนี่ยตูติงกันไหนเนี่ยชาไหนงาบาลูติงกันไหนเนี่ยไม่ยาไหนยามาสักสักหมอคุยลังกูตัวเนี่ยบีอาสักสักหมอยาคุยยีงาบาคุยยีไปรู้ปะว่ามาน้องส่งน้องส่งยาได้คุยยีสักสักสมองอะไรน้องส่งคุยยีไปดีถ้าเก่าได้คุยยีไม่ชีรอกูดีถ้าเก่าได้คุยแล้วไม่ชีรอกูเนาะแต่ถ้ามึงส่งได้จะทำอีหลบอ่ะกูมาไปเป็นมาเลยมาเอาเบี้ยนี่เดี๋ยวลูกเออกูไปเป็นเลยด่าตียาอะไรน้องไปเป็นเลยด่าพี่เด็กตุ้มยาไปเนี่ยนะยาไปตุ้มยาบัวเปล่าเนี่ยตัวงาบาลูกบัวมาเปล่าเลยมาเปล่าเลยอะไรงาดีคุยแล้วนะตัวเนี่ยบีบีเขาทำมาละเออกูไปเป็นละงาต้องยาไปเนี่ยจริงเนี่ยเดี๋ยวตัวกูไปเป็นละเช่นมาไปเป็นมาเนี่ยอคุยแล้วเนี่ยพี่ว่าอยู่ว่ะเนาะกูเนี่ยอคุยแล้วกูมาไปเป็นมาเนี่ยอาม่าอาเป็ดเนี่ยอาม่าคนไหนอะเจ้าเนี่ยละชอบแต่ไหมท่านเนี่ยมาเฉยเนี่ยจ่ายเนาะอันนี้ร่างติงเงินเนี่ยอะไรลูกอันนี้ร่างอ่างเงินเนี่ยอะไรลูกปัจจุบันกูตีมันมาพิวเนาะยามาตัวเลยยามาตายไหมช่วยเนี่ยปั๊บเลยเนี่ยเนาะกูยังมีตาสูอะไรเสียเนี่ยมีตาสูดูพี่น้องลูกเดียวกันเรามาพักผ่อนไหนเนี่ยสักสมองมาตรงเนี่ยได้ไหมตัวเลยอยากดูช้าไหนเนี่ยวิ่งเวทเต้นเนี่ยเนาะตะเล่าลีเต้นย่านไหนเนี่ยส่วนใหญ่มารู้บ้าลูกไม่ย่านไหนย่ามาเลยอามาแค่เนี่ยเนาะแต่ถ้ามึงรู้สักสมองมายัดดีบ้าตรงเนี่ยมางานเนี่ยมารู้ว่าอย่างไรบ่ด้วยเนาะก็มาไปเป็นมาเนี่ยไม่สุดดูได้มาคุยเยี่ยชสักสักสมองไปบ่เฉยไม่ชิวทำไมตันนี่กงตันนี่แค่ยกชิ้นจีเนี่ยตันนี่กงตันนี่แค่แกนี่สอนนี่ละตันนี่กงตันนี่แค่ฮัลโหลไอ้หน้าเลยอ่ะกูบอกว่าพามากูยิ่งมาปีนันรู้ชื่อเรื่องมีตาสู้กูเลยพามากูยิ่งมาปีนันถ้าสมองมาโจซ่าเนี่ยโจซ่าตะเล่ายาเลยเล่าเห็นเล่าตะเล่ายาเลยไม่สุดทีนี้อาม่าลาบิโดเปียวเลยทีมันน้าท้องนี่ได้ดูเลยอาโลเนาะปัจจุบันอ่ะปัจจุบันเลยอาม่าไม่ติดอยู่ทำไมสักสมองยังก้าวเหนือลูกลาบิโดเปียวพี่ไปเลยอาม่ายาชินเอวีเลดได้มาตลอดวิ่งเว็บเบลเลดได้ยังไงอาม่ายาตลุ่มอยู่ยาบอดว่ามาลาบิโดน่าเว็บไปเลยแต่ชาเบนียามาไม่ชิบูดีลูกคุยแล้วอยู่สักสมองมาไปชิเลยสักสมองอ่ะไปเลยเพราะว่าก็ยังเนี่ยมาโอ้ก้าวมาเลยลูกเปียวชินเลยยังเนี่ยมาโอ้ก้าวมาเลยจูซ่าบ้าเฉยเลยตรงนี้มางานเนี่ยเล่าเลยเฉยๆกงตัวมาเว้ยสักๆสมองมันเลอะเลยเฉยๆกงตัวมาเว้ยยวยเฉยโลยาเลยไม่สวยโลสักๆสมองมาตัวตายยินเยโชยินกางช่อยินไหมอควยแล้วกูอมิอายาอยู่บ่าอมิอายาสกไก่ท้าบ่าดีเนียกะเนียมันผิดเด้พี่ยินลูมันโบโลเด้เนาะเนียมันลูมันผิดแม้ส่วนยินป้องนิดแต่เนี่ยแหละตะเทผิดနိုင်เลยရှင်เนาะอภิเนษาบวรริมาลูกอ่ะก็โจซ่าเลยลูกแม่เลยだใบแม้เนียม้าနေเลยเนียม้าနေเลยไม่สวยรู้นอกถ้าอันนั้นน่ะแท้โจซ่าเลยดีแล้วอ่ะดีแล้วไปย่ามั้ยดิแท้ก้าวไม่บัวกูไม่ไปวูไอ้นี่อลุฤยะลักษณะมาไม่สวยรู้โดลักษณะมั้ยสมมาสักๆสมมาโดโจซ่ามาผิดเด้อัจฉัยยะอยันนมาก็จောက်ผู้ก้าวเนี่ยไม่สวยรู้เนาะอฉัยอ่ะอยันนมาก็จောက်ผู้ก้าวเนี่ยเนาะโดยะอฉัยเนี่ยตะหนิบิตะหนิบตะหนิบิตะหนิอะมะโกราอ่ะอัตสัตเลเนี่ยคลีบวะกระเรยอ่ะท้ายနိုင်ငံကိုยောက်တာอฉัยนี่ก่งตัวละอ้าดิปี้ไล่ย่าละจ้ํามายี้ดิเนี่ยเลไล่ย่าละနောက်ဆုံးบายะเลยရှင်เมษွေတို့บามาไม่ยาရှိ
เนาะถ้าจำไม่รู้ดีขึ้นแล้วกูเป็ดดอมาเล่นลมมาส่งชมมาแค่ไหนน้ำมาส่งเนี่ยกูตัวกูมาไปเป็นเนี่ยตุ้งยาใหญ่งาเลยยาไหนเนี่ยตุ้งยาเล่าใหญ่งาเลยเล่าไหนเนี่ยเนาะ I can do you can do we can do งารู้อารมณ์อารมณ์เล่ารู้ยาเลยงารู้อารมณ์อารมณ์ตัดเทปที่ไหนเนี่ยดีขึ้นแล้วมาเนาะถ้าจำไม่รู้โจ้ตาบ้าทีนี้ยาเหรอถ้าสนิทเนี่ยอัดหูอาเป็ดกันนับไปนับไปมาส่วนเลยเนาะอามาแทต่อพี่น้องมาวิ่งไปเลยอันยาที่ยาชิ้นนี้เนาะอัตตะเงยๆลีเนี่ยเนาะอัตตะเงยๆลี20จ่อเว้ยชื่อดิเดไดมอนด์ตะหยอกก็ลาบีอาเบ้สกาပြောมั้ยถ้าสนิทเนี่ยส่วนเราว่ามันเป้เนี่ยเนาะดิสัสๆดีเคมาอัตตะเนาะออมเย็นเนี่ยดูดิอทุอาเบ้สกาชื่อดิชิเนาะวินลาจ้าบาอเต้ดิญาญๆไปบาตุ๋นญาลุโลย่ายงาเลยลุโลย่าดิตุ๋นญาลุโลย่ายงาเลยลุโลงาเบ้เนาะงาไดมอนด์มั้ยงาไดมอนด์มั้ยเนาะไม่สิรู้เตชาบ่าวย่าနိုင်เนาะโธ่ดิอามีหมู่เยไถ่ซုံးมาตวยจาเมเนาะอม่าแลไดมอนด์ဖြစ်နိုင်တယ်လို့အားလုံးအားလုံးလဲไดมอนด์ဖြစ်နိုင်တာเนาะโอเคဒါကြတော့ဒီနေ့อ่ะဆိုလို့ရှိရင်အချိန်လဲကုန်သွားပြီဖြစ်တယ်เนาะအားလုံးပဲမင်္ဂလာညကြံလေးပါเนาะဒါဆိုလို့ရှိရင်အရန်ကိုမှလေးစားရတယ်เนาะဒီနေ့မှဆိုအမအောင် MC လာပြီးတော့လုပ်ပေးတယ် MC ပေါ့เนาะMC ကိုလဲကျေးဇူးတင်တယ်เนาะပြီးလို့ရှိရင်ဆက်ဆက် DK ရဲ့ဒါ group ကောင်းဆောင်ဖြစ်တယ်အမတို့ရဲ့နီးပြဆရာเนาะဒီပြဆရာလည်းဟုတ်တယ် upline ဟုတ်တယ်เนาะလီဒါရဲ့အကိုမင်းကျော်ဦးပေါ့เนาะတို့ရဲ့ black diamond เนาะဆရာကိုမင်းကျော်ဦးကိုလည်းအောက်မှာကျေးဇူးတင်စကားတွေเนาะပြောသွားပေးပါရေးသွားပေးပါเนาะတို့ရဲ့နီးပြဆရာသူတို့ကလေသူကလေဒါဝိုင်းလေးကိုအရင်ချစ်တာเนาะဒီဘလောက်လည်းမသိဘူးเนาะသူရတယ်လို့မျိုးမရမှာဆိုလို့เนาะအခုဆိုရင် तू ကိုပိုင်ကားကိုပိုင်အဲ့နဲ့ဝူး तू ဆိုအများလားတပွားဖတ်ပြောတယ်เนาะဒါဝိုင်းလေးဆိုချစ်မှချစ်နော်ဒီမှာနားထောင်နေတဲ့လူတွေတို့ downline တွေတို့မချစ်ဘူးလားချစ်တယ်နော်အဲ့ဒီလူမျိုးပဲတို့ရဲ့ upline တွေတို့ရဲ့အထက်နီးပြားတွေလည်းတို့ကိုချစ်တယ်နော်ဆက်ဆက်သမောကိုရောက်လာပြီဆိုရင်လေအိုး downline ရချစ်တာ upline ရချစ်တာနော်အချစ်တွေနဲ့ပဲပြေရှံနေတာနော်ဆက်ဆက်သမောမှာဒီအတိုင်းဝိုင်းမှာဒီအခွင့်အလမ်းကိုယူပြီးတော့မှတို့တွေအတူတူစူးစမ်းကြမယ်နော်အကြောင်မလို့နီးပြားကိုလည်းအရန်ကျေးဇူးတင်တယ်အာလီလာရွေးကွန်မင်းကျော်ဦးလည်းအရန်ကျေးဇူးတင်တယ်ဒီမှာနားထောင်နေကြတဲ့မိတ်ဆွေတငယ်ချင်းတွေနော်မိတ်ဆွေတွေလူသစ်တွေလူဟောင်းတွေခေါင်းဆောင်ကြီးတွေကိုလည်းအားလုံးကျေးဇူးအထူးနဲ့မှတင်ရှိပါတယ်နောက်အပတ်တွေမှာတို့တွေပြန်ပြီးတော့တွေ့ကြမယ်နော်ဒါမင်္ဂလာပါရှင်